digital ဓာတ်ပုံပညာ digital camera နဲ့ lighting ပညာတွေကိုလေ့လာနိုင်မယ် digital photography school website ရဲ့ internet website အကြောင်းကိုမိတ်ဆက်အနေနဲ့တင်ပြပေးသွားမှာဖြစ်ပါတယ်ရှင် digital ဓာတ်ပုံပညာ digital camera နဲ့ lighting ပညာတွေကိုလေ့လာနိုင်မယ် digital photography school ရဲ့ internet website လိပ်စာကတော့digital-photography-school.com ပဲဖြစ်ပါတယ်ဒီ website မှာဆိုရင်ဓာတ်ပုံဝါသနာရှင်တွေအတွက်အင်္ဂလိပ်ဘာသာစကားနဲ့လေ့လာဖတ်ရှုနိုင်မဲ့သင်ခန်းစာတွေပြင်ဥပမာဖော်ပြထားတဲ့ဓာတ်ပုံတွေဓာတ်ပုံပညာဆိုင်ရာစာအုပ်အညွှန်းအနေနဲ့ကင်မရာပစ္စည်းအမျိုးမျိုးအကြောင်းကိုလည်းဖော်ပြပေးထားပါတယ်အဲ့ဒီပြင်ရိုက်ပြီးသားဓာတ်ပုံတွေကိုပြင်ဆင်တဲ့ needs နှစ်တွေကိုလည်း post production ကဏ္ဍမှာဖော်ပြထားပါတယ်Tip and Tutorial ကဏ္ဍမှာဆိုရင်လည်းဓာတ်ပုံကောင်းတွေရိုက်ကူးရရှိဖို့ရိုးရှင်းလွယ်ကူပြီးရှင်းလင်းမြင်သာနိုင်တဲ့နည်းလမ်းတွေနဲ့ရေးသားဖော်ပြထားပါတယ်။စာအုပ်စဉ်ကဏ္ဍမှာတော့ဓာတ်ပုံပညာနဲ့ပတ်သက်တဲ့စာအုပ်တွေကိုဖော်ပြပေးထားပြီးစိတ်ဝင်စားတဲ့ဆိုရင်ဝယ်ယူဖတ်ရှုနိုင်ပါတယ်။ကင်မရာရဲ့ equipment ကဏ္ဍမှာဆိုရင်တော့လူကြိုက်အများဆုံးနဲ့ရေဘန်အစားဆုံးကင်မရာပစ္စည်းတွေမှန်ဘလူးတွေကြောင့်ဖော်ပြထားတာကိုတွေ့ရမှာဖြစ်တဲ့အတွက်ဒီ website ဟာဓာတ်ပုံလုပ်ငန်းလုပ်ကိုင်နေသူတွေနဲ့စိတ်ပါဝင်စားသူတွေအတွက်လေ့လာသင့်တဲ့ website တစ်ခုပဲဖြစ်ပါတယ်ရှင်။